စနဝိုင်လာ၂၉ရက်နေ့ကလည်စတင်ပြီးမြန်မာနိုင်ငံမှာကိုဗစ်ရှိကာကွယ်ဆေးထိုးနှံခဲ့ပြီးနောက်ဒီနေ့စနဝိုင်လာ၂၈ရက်နေ့မှာတိုင်းဒေသကြီးနဲ့ပြည်နယ်အချို့ကကျန်းမာရေးဝန်ထမ်းတွေကိုဆက်လက်ထိုးနှံပေးတာတွေကိုလှုံ့ဆော်နေရလို့သိရှိရပါတယ်။မယ်တီတိုင်းဒေသကြီးမယ်တီလာမျိုးနဲ့မြန်မာရှိတဲ့ကျန်းမာရေးဝန်ထမ်း၆ကျော်ကိုမယ်တီလာခရိုင်ထွေထွေယောဂကုဆေးရုံကြီးမှာနေရာ
Lua lai, Jisu Kutabu to oxygen boo, say, Dredego, ascended Pinsen Tari Lupio Wari. ရှမ်းပြည်နယ်အတွင်းတောင်ပိုင်းရောမြောက်ပိုင်းမှာပါကာကွယ်ဆေးထိုးနှံမှုတွေကိုဒီနေ့မှစတင်ခဲ့ပြီးရှမ်းပြည်နယ်တောင်ပိုင်းမှာတော့တောင်ကြီးမြို့ဆက်ဆံထွန်းဆေးရုံကြီးနဲ့အမျိုးသမီးနှင့်ကလေးဆေးရုံကြီးတို့မှထိုးနှံပေးနေတာဖြစ်ပါတယ်။ကျွန်မ၏ဝန်ထမ်းကိုရကျော်ကိုကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှံပေးတာဖြစ်ပြီးဇန်နဝါရီလ22ရက်နေ့မှာတောင်ကြီးစေးတက္ကသိုလ်မြို့န
ဝန်ထမ်းနှင့်အားလုံးကိုကာဝယ်ဆေးထိုးနှက်ပေးသွားမှာဖြစ်ပြီးစုစုပေါင်း962ဦးခန့်ကျန်းရှိနေသေးတယ်လို့ရှမ်းပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနပြည်နယ်ဦးစီးမှုဒေါက်တာတူစာချစ်တင်ကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းအတွက် COVID-19 ကချင်ပြည်နယ်ဖားကံမြို့နယ်ကကျန်းမာရေးဝန်ထမ်းတွေကို COVID-19 ကာကွယ်ဆေးစတင်ထိုးနှံပေးနေပြီပဲဖြစ်ပါတယ်။ဇန်နဝါရီလ29ရက်နေ့မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဇန်နဝါရီလ30ရက်နေ့မှာမြို့သားလွှတ်တော်ကိုယ်စားလှယ်နဲ့တပ်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကို COVID ရှိကာကွယ်ဆေးထိုးနှံပေးဖို့စီစဉ်ထားပါတယ်။တနင်္ဂနွေလုံးကာကွယ်ဆေးထိုးမှုတွေကိုတော့ဖေဖော်ဝါရီလ9ရက်နေ့မှ